လက်ရှိမြန်မာပြည်ရဲ့အခြေအနေမှာပြည်သူတွေတိုင်းရင်းသားတွေနိုင်ငံရေးသမားတွေကဘာမှဆက်လုပ်လို့မရတဲ့အခြေအနေတစ်ဆုပ်နေတဲ့အခြေအနေဖြစ်တယ်လို့ကချင်လက်မြောက်ရေးတပ်မတော် KIO ရဲ့ပြန်ကြားရေးတာဝန်ကဘုံမင်းတော်ဘူးကပြောပါတယ်လာလျက်ဖွဲ့စည်းတော်တော့ကောင်းနောက်နိုင်ငံရေးပါတီဘောနောအလုံးကတော့ဘာမှနိုင်ငံရေးအခြေအနေခင်းတယ်လဲပိတ်ဆို့သွားတာပေါ့နန်းဆုံးသွားတယ်လို့ဖြစ်နေပါတယ်နောက်ပြည်သူလူထုအတွက်လည်းဒီယောဂါစုစုဝါဘူးစက်ပြတ်နတ်နေတဲ့အချိန်ကာလဖြစ်ပါတယ်ပြည်သူလူထုအတွက်ယုံကြည်အားကိုးထားနဲ့ဒီအစီအလဲမရှိတယ်လို့ဖြစ်နေတာဘယ်လိုကမှအားကိုးလို့မရတဲ့ကိုကိုရမဲ့အချိန်ကာလလို့ဖြစ်နေပါတယ် KIO ဟာပြီးခဲ့တဲ့ဩဂုတ်လ24ရက်နေ့ကမြန်မာနိုင်ငံရဲ့အခြေအနေကိုတွေးဆွန်ဆွေးနွေးတဲ့နေ့နဲ့အပြေရှားဖို့တိုက်တွန်းတဲ့ကြေညာချက်ထုတ်ပြန်ခဲ့ပါတယ်။ဒါဟာလက်တွေ့ကျတယ်လို့ခေါ်နိုင်ပါသလား။တကယ်ကမြန်မာနိုင်ငံရဲ့အခြေအနေကနိုင်ငံရေးပေါ့မရှိတော့တဲ့အခြေအနေဖြစ်လို့တွေးဆွန်ဆွေးနွေးဖို့လည်းမဖြစ်နိုင်ပါလို့1990ခုနှစ်ကရွေးကောက်ပွဲမှာအနိုင်ရခဲ့တဲ့လွှတ်တော်ကိုယ်စားလှယ်တူဖြစ်တဲ့ပအိုးလူမျိုးရေးတပ်မတော်ပအိုးလူမျိုးရေးအဖွဲ့ချုပ်ကဒုတိယဥက္ကဋ္ဌခွန်မြင့်ထွန်းကသုံးသပ်ပါတယ်။အဓိကကစစ်ကောင်စီဟာရွေးကောက်ပွဲရလဒ်ကိုဖျက်သိမ်းလိုက်တာကြောင့်လို့သုံးသပ်ကြပါတယ်။2020ရွေးကောက်ပွဲရလဒ်ကိုဖျက်ဖျက်ကြောင်ကြေညာတာဟာကျွန်တော်တို့ဒီမိုစီအသွင်ကူးပြောင်းမှုကိုနောက်ဆုတ်စေတာဖြစ်ပြီးတော့ကျွန်တော်တိုင်းပြည်ကိုနိုင်ငံရေးပြဿနာတွေကိုနိုင်ငံရေးနည်းနဲ့ဖြေရှင်းဖို့အတွက်ကိုလည်းပဲဒါအမြတ်ကြီးစွာသောအဟန့်တာဖြစ်စေခဲ့ပါတယ်လို့ကျွန်တော်ဒီလိုမြင်ပါတယ်။အဲ့တော့ဒီလိုမျိုးဆက်လက်ပြီးတော့စစ်ကောင်စီအနေနဲ့ကဒီလိုဆက်လက်ပြုမှုဆောင်ရွက်မယ်ဆိုရင်ကျွန်တော်တို့နိုင်ငံရေးပေါင်းတွေကကျင်းတဲ့ကျင်းသွားပြီးတော့စစ်ရေးပေါင်းတွေကကျက်တဲ့ကျက်လာမှာဖြစ်ပါတယ်အခုဆိုရင်ကျွန်တော်တို့ဒါနိုင်ငံရေးပေါင်းလုံးလုံးပြောက်ပြီးတော့စစ်ရေးပေါင်းကိုလုံးလုံးရောက်သွားနိုင်တဲ့အနေအထားမျိုးတွေကိုကျွန်တော်တို့မြင်နေရပါတယ်ဒီနေရာမှာ1989ခုနှစ်ကအာဏာသိမ်းခဲ့တဲ့စစ်တပ်နောက်ပိုင်းမှာနာဝတနာအဖဖြစ်လာတဲ့စစ်တပ်ဟာ1990ရွေးကောက်ပွဲကိုအတိမတ်မပြုတ်ခဲ့ပေမဲ့ရွေးကောက်ပွဲကိုဖျက်သိမ်းတယ်ဆိုတာမျိုးတစ်လုံးတစ်ပါးသားမှဖွင့်ဟခဲ့တာမျိုးမလုပ်ခဲ့ပါဘူးလူလူကိုတော့မျောလင်းချက်တချို့ပေးနိုင်ခဲ့ပါတယ်ပါတီဇွန်ဒီမိုကရေစီရွေးကောက်ပွဲလုပ်ပေးမယ်ဆိုတာမျိုးအပြင်1962ခုနှစ်ကစပြီးတကပိတ်ဝါဒကျင့်သုံးခဲ့တဲ့မြန်မာပြည်မှာဈေးကွက်စီးပွားရေးစနစ်ကိုကျင့်သုံးမယ်မြန်မာပြည်ကြီးဖွင့်လင်းလာတော့မယ်ဆိုတဲ့မျောလင်းချက်တွေပါဒါပေမဲ့2021ခုနှစ်မှာအာဏာသိမ်းခဲ့တဲ့စစ်ကောင်စီကရောလူလူကိုဘာမျောလင်းချက်တွေပေးခဲ့ပါသလဲမျောလင့်ချက်တွေမပေးတဲ့အပြင်လူလူရဲ့မျောလင့်ချက်တွေကိုရိုက်ချိုးလိုက်တာပါမျောလင့်ချက်တွေကိုရိုက်ချိုးဖျက်ဆီးလိုက်တဲ့အခြေအနေမျိုးဖြစ်ခဲ့ပါတယ်။ဒါကြောင့်မို့လို့ဒီအာဏာရှင်းလေးလုံးရေတော့ဝင်ပြီးမှစစ်တပ်ကအာဏာသိမ်းမှုဟာအထိုက်လျောက်ထိမ့်သိမ်းနိုင်ပေမဲ့လို့အခုကာလမှာတော့ဒါဟာဒီတိုင်းလူလူရဲ့မျောလင့်ချက်ကိုရိုက်ချိုးဖျက်ဆီးခဲ့တာဖြစ်တဲ့အတွက်စစ်ကောင်စီအနေနဲ့ကဒါထိမ့်သိမ်းနိုင်ဖို့ကတော့ခဲရင်ပဲ။အနောက်ကတော့ပါလဲဆိုရင်မျောလင့်ချက်တွေရိုက်ချိုးဖျက်ဆီးခံရတာဖြစ်တဲ့အတွက်အပြည်သူလူထုကလည်းပဲဒီဟာနဲ့ပတ်သက်လို့ရှိရင်ကလေးဒီလက်နက်ကင်တော်နိုင်အထိပေါ့လေဒီအထိကိုရောက်လာကြတာဖြစ်ပါတယ်အထူးအဖြစ်ပြောရရင်ကျွန်တော်တို့ဒီတိုင်းသားနယ်မြေပြည်နယ်ဒေသတွေမှာမဟုတ်တော့ဘဲနဲ့စကိုင်းတိုင်းတို့လိုအဲ့ဒီလိုတကယ်ပြည်မထဲမှာရှိတဲ့တိုင်းဒေသကြီးတွေမှာပါဒီဒီလက်နက်ကင်တော်နိုင်ရေးတွေနဲ့ဆင်နွှဲနေကြတာရှိပါတယ်လက်ရှိအခြေအနေမှာတိုက်ပွဲခေါ်တန်တွေအဆက်မပြတ်ကြားနေရသလိုစစ်ကောင်စီဘက်နဲ့အမျိုးသားညီညွတ်ရေးအစိုးရ NUG ဘက်ကပြင်ဆင်မှုတွေဟာစီရေးပေါင်ကျလာတဲ့အနေအထားကိုပြသနေတာဖြစ်တယ်လို့သုံးသပ်သူတွေကပြောပါတယ်။ဒါကြောင့်နိုင်ငံရေးရဆွေးနွေးအဖြေရှာဖို့ဆိုတာဟာလက်တွေ့မကြဘူးလို့သုံးသပ်နေကြပါတယ်။စီရေးနဲ့ဆောင်ရွက်မှုတွေမှာပြည်သူတွေအနေနဲ့ပေးဆက်စရာတွေရှိနေပေမဲ့ပြန်လည်ရရှိမှာလည်းအများကြီးရှိတယ်လို့နိုင်ငံရေးသုံးသပ်သူဒေါက်တာလှကျော်စောကပြောပါတယ်။မိုးကုန်ပြီဆိုရင်ယာတီကပွင့်လန်းလာပြီဆိုရင်ပိုပြီးတိုက်ပွဲတွေကများလာမှာပါ။စစ်တပ်ကလည်းသူကသူအခုလိုအချိန်မှာသူတိုက်လိုက်မှဖြစ်မယ်ဆိုပြီးသူတိုက်မှာပါ။ဟိုပြည်သူလူထုကတော့ပေးဆက်စရာတွေကတော့ရှိမှာပေါ့။သို့တော့ကျမတို့ရမှာပုံများတယ်နော်။ဒီအကာလတွေမှာတော့နော်တစ်နှစ်တန်းလေးနှစ်နှစ်တန်းလေးအဲခဲအောင်မှာပဲ။အခုဆိုဆွေးနွေးတဲ့နေ့တဲ့အဖြစ်ရှာဖို့တိုက်တွန်းနေတဲ့ KIO ကိုယ်တိုင်မြန်မာနိုင်ငံမြောက်ပိုင်းမှာစစ်ကောင်စီနဲ့နှိမ့်စင်တိုက်ပွဲတွေရက်ဆက်ဖြစ်နေတယ်လို့မြန်မာနိုင်ငံတောင်ပိုင်းကရင်ပြည်နယ်မှာစစ်ကောင်စီရဲ့စီးရဲပြင်ဆင်မှုတွေကိုတွေ့နေရပါတယ်။တစတဲ့မြို့တွေပေါ်ကပောက်ကွဲသံဆိုတာတည်င်းကျွမှာကလေးတွေဖောက်တဲ့ဗျောက်ဦးဖောက်တန်းလိုလူတွေနဲ့ရင်းနှီးနေပြီဖြစ်ပါတယ်။ပြီးတော့ဒလန်ဆိုပြီးအသက်ခံရသူတွေလည်းနှိမ့်စင်တူးများလာနေပါတယ်။ရ
Yangon Bawin, New Jidimaro, Sikong Si, Nyaz and Lupan Wari, Loni Rabu, Duya Barikmya, Janotian Kaima, Dizatingo, American Nangan, Washington DC, Mugani, Suzy Tempia Gelaba.